your mama. Featuring Burmese Bogus Nerd. ကျွန်တော်ရဲ့ 92.0 mama နဲ့ Burmese podcast not podcast ရဲ့ host ပေါ့နော်ကိုကျော်စွာနဲ့ဟို online မှာဟိုတနေ့စကားပြောဖြစ်ပါတယ်ကျွန်တော်အချင်းချက်လုပ်ပြီးတော့သူ podcast နဲ့ကျွန်တော်ရဲ့ channel နဲ့ဟိုကျွန်တော် collaborate လုပ်ပြီးတော့တချို့ topic လေးအတူတူပြောကြမယ်ပေါ့နော်ဆိုပြီးတော့ကျွန်တော်သူ့ရဲ့ script ကိုပို့လိုက်ပါတယ်အမှန်တော့ဒီ conversation ကကျွန်တော်ကဟို face to face မျက်နှာချင်းဆိုင် phone call တွေပဲခေါ်ပြီးတော့ဟိုလောက်ရမှာပေါ့နော်အဲ့ဒါကိုကျွန်တော်ကကိုအချင်းနေအချင်းခါအရာသူ့အတန်ဖိုင်ကိုပို့ကိုစီသူပို့အဲ့လိုမျိုးဖြစ်ပြီးတော့ရှုပ်ရှက်တွေတော့ခက်ကုန်တာပေါ့ထားလိုက်ပါတော့ဒါပေမဲ့ at least ကျွန်တော်တို့အခုဒီ collaboration ဒီ podcast ကိုအခုလုပ်နိုင်ခဲ့တဲ့အတွက်ကိုလည်းဂုဏ်ယူပါတယ် congratulations ပါကိုကျော်စွာကြီး we made it ကျေးဇူးပါကိုကျားပေါ့ကြီးဒီလို podcast channel နှစ်ခုပေါ့နော်တူတူပေါင်းပြီးတော့လုပ်ခွင့်ရတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဝမ်းလဲတာပါတယ်တကယ်ဆိုရင်တော့ကျွန်တော်တို့အရင်တုန်းကလိုပဲဟိုလွတ်လွတ်လပ်လပ်မျက်နှာချင်းဆိုင်ပြီးတော့ထိုင်ပြောရမယ့်အခြေအနေပေါ့နော်အခုတော့ဒီလိုခက်ခဲနေကြတဲ့ကြားထဲမှာရတဲ့ဤပညာလေးနဲ့ဒီလိုမျိုးနှစ်ယောက်တစ်ယောက်တစ်နေရာစီကနေပြီးတော့ podcast collaboration လေးဖြစ်အောင်လုပ်နိုင်ခဲ့တဲ့အတွက်လည်းဂုဏ်ယူပါတယ်ကျွန်တော်နှစ်ယောက်အဓိကပြောမယ့်အဓိက concept ကတော့ဟို WWKPD လို့ကျွန်တော်နာမည်ပေးထားတယ် What would Jabo do ပေါ့နော်ဒီကဒီခေါင်းစဉ်ဘာလို့ပေးပြတာလဲဆိုတော့ဟိုကျွန်တော်သိကျင်တဲ့အကြောင်းတွေကျွန်တော်ကြုံနေရတဲ့ခံစားချက်တွေအခက်အခဲတွေတခုပေါ့နော်ဒါလူတွေကြုံနေရတဲ့ကိစ္စတွေလည်းဖြစ်နိုင်တယ်ဒါတွေကိုကိုးစားပြုပြီးတော့ကျွန်တော်ကိုကြားပေါက်ကိုလမ်းမေးမယ် What would KB do KB ကိုကြားပေါက်ဆိုရင်ရောဘယ်လိုလုပ်မလဲဘယ်လိုတွေဖြတ်တန်းခဲ့လဲပေါ့နော်အဲ့တော့ What would KB do ဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်သိကျင်တာတွေမေးသွားပါမယ်ကိုကြောက်ကိုလည်းကျွန်တော်တည်ကျင်တဲ့အကြောင်းအရာတွေ script ရေးပြီးပို့ထားတယ်အဲကိုကြောက်ပေါက်ပြန်ဖြေထားတဲ့အဖြေတွေကိုလည်းတည်ကျင်နေပါပြီအဲတော့ 92.0 mama နဲ့ Burmese podcast net တို့ရဲ့ collaboration လေးကိုတူတူဆက်ပြီးတော့နားထောင်ကြည့်အောင်ဗျာအဲ့တော့ now तू ဒီတိုင်းမှာ तू ပထမဆုံးဆွေးနွေးခြင်းတဲ့အကြောင်းကတော့ depression ပေါ့နော်အဲ့ဒါလည်းကျွန်တော်ပထမဆုံးပြောချင်တာ good topic ပါလို့ဘာလို့လဲဆိုတော့အကုန်လုံးမပျော်ကြတဲ့အချိန်ဒီလိုစိတ်ညစ်နေကြတဲ့အချိန်မှာဒီလို depression အကြောင်းကိုကျွန်တော်တို့ကဟို focus လုပ်ပြီးတော့ပွားကြမယ်ဆိုရင်အနည်းဆုံးတော့တချို့နားထောင်နေတဲ့လူတွေလည်းတခုခုရမယ်လို့ထင်ပါတယ်ဟုတ်ပါတယ်ဟိုကျွန်တော်အရင်ဆုံးပထမဆုံးဆွေးနွေးခြင်းတာ depression ဆိုရဲခေါင်းစဉ်ပေါ့နော်ဘာလို့ဒီကိစ္စကိုဆွေးနွေးရလဲဆိုတော့အခုကာလမှာဟိုကျွန်တော်ကိုယ်တိုင်ကြုံတွေ့နေရဆုံးအဖြစ်ဆုံးကိစ္စလို့ပြောလို့ရပါတယ်ဒီအရင်တော့ဆိုဒီ podcast တွေပါရေလုတ်ခဲ့တယ်ဗောနော်ဒါပေမဲ့စိတ်နဲ့ကိုယ်နဲ့မကပ်ဘဲနဲ့ဘာလုံးမအောင်မလုတ်ချင်တော့အောင်ဖြစ်နေတဲ့ကာလတခုမှာဒီကိုကြားပေါ့ရဲ့ 92.0 mama podcast တွေကအများကြီး motivation ပြန်ဖြစ်စေပါတယ်ဒါနဲ့ဆက်ဆက်ပြီးတော့လည်းကျွန်တော်အဲ့ဒါကြောင့်ဒီအကြောင်းအရာလေးကိုဗောနော်တူတူဆက်ပြီးတော့ဆွေးနွေးကောင်းမယ်ဆိုပြီးတော့ကိုကြားစီပို့ထားဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ depression နဲ့ပတ်သက်ပြီးတော့အခုချိန်မှာဒါ sensitive ဖြစ်နေပါတယ်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးကိုကြားကိုအရင်ဆုံးမေးချင်တာဟို depression ကဟိုအမျိုးအစားခွဲလို့ရတာပေါ့နော် depression နေဘယ်နှမျိုးလောက်ရှိတတ်လဲအဲ့ဒါလေးသိချင်ပါတယ်အဲ့တော့သူကဲစားလိုက်အောင်နော်သူပထမဆုံးပြောရတာစိတ်ဓာတ်ကျတယ်ဆိုတာကိုအမျိုးအစားခွဲလို့ရလားတဲ့ကျွန်တော်လာမေးပါတယ်ကျွန်တော် psychiatrist လည်းမဟုတ် now ဒီ psychologist လည်းမဟုတ်ပါနော်စာနည်းနည်းပါဖတ်ထားရတော့လည်းရှိတာပေါ့အဲ့တော့ subdivision တွေဒီစိတ်တက်ကြတဲ့အမျိုးအစားတွေဘယ်လိုမျိုးရှိတယ်ဆိုတာကျွန်တော်မပြောတတ်ပါဘူးအဲ့တော့ Google ခောက်ကြည့်ရင်တော့ရမယ်နဲ့တူတယ်ဒါပေမဲ့သိကြတာကတော့ intensity ကတော့တယောက်နဲ့တယောက် intensity ဆိုဒီပြင်းထန်အားပေါ့နော်အဲ့တော့တယောက်နဲ့တယောက်မတူလောက်ဘူးတချို့က mild depression ဖြစ်မယ်တချို့ကြတော့လည်း moderate depression ဖြစ်မယ်တချို့ကြတော့လည်း severe ပေါ့နော် severe depression ဆိုရင်အဲ့လိုကိုယ့်ကိုယ်ကိုတတ်သေးတဲ့အထိအဲ့လိုဆေးတွေပါကူရတဲ့အထိအဲ့လိုမျိုးဖြစ်တော့တော်တော်ဆို you are rock bottom ပေါ့နော်အဲ့လိုမျိုးဖြစ်မှာပေါ့ဒါဆိုကျွန်တော်တို့ကစိတ်သက်သာတဲ့ပုံစံချင်းသာမတူကြပေမဲ့လူတိုင်းနှိပါးကတော့စိတ်သက်သာကြတယ်ပေါ့နော်အကုန်လုံးကိုမေးလိုက်ရင်စိတ်သက်သာရဲ့ဆိုတော့အတွေ့အကြုံခံစားမှုကလူတိုင်းကြုံဘူးနေကြတာပေါ့နော်အဲ့
အလိုမျိုးကျွန်တော်တို့ဘာလို့စိတ်တက်ကြရတာလဲဘာလို့လူတိုင်းဒီပါစိတ်တက်ကြနေရဆိုတာကိုဖြစ်နေရတာလဲပြီးဘာလို့ဒီ depression ဆိုတဲ့ကောင်ကကျွန်တော်တို့နားမှာအမြဲရှိနေရလဲဆိုတော့ကျွန်တော်တို့တချို့ကြတော့ကျွန်တော်စဉ်းစားမိကျွန်တော်ဘာလို့ကျွန်တော်စိတ်တက်ကြရတာလဲပေါ့နော်စိတ်တက်ကြရတယ်ဆိုတော့တချို့ကြတော့လည်းခက်တန်းတန်းလေးဖြစ်နေတာပေါ့ငါမပြောဘူးကွာဆိုတာလည်းဖြစ်နေတယ်ဒါပေမဲ့ဘလိုမျိုးဟိုကိုကိုကိုနားကျင်အောင်လှုပ်ချင်တာလားအထိနောက်ဘာမှဟိုမလှုပ်နိုင်မကင်နိုင်ဖြစ်တဲ့အထိအဲ့လိုမျိုးတော့မဖြစ်ဘူးဖြစ်နေတဲ့လူတွေလည်းရှိတာပေါ့နော်အဲ့တော့တယောက်နဲ့တယောက်ကမတူကျွန်တော်ဘာလို့စိတ်တက်ကြလဲဆိုတော့တချို့ကြတော့ကျွန်တော်ထင်တာပေါ့နော်ကျွန်တော်ကိုယ်တိုင်ရောပဲတခါလေကျွန်တော်ဘာလို့စိတ်တက်ကြလဲဆိုတော့ကျွန်တော်တို့ကဟိုပျော်စရာပေါ့နော် happiness ကိုကျွန်တော်တို့ကမျှော်လင့်ကြတယ်တခါလေအဲ့နောက်ကိုလိုက်ကြတယ်အဲ့မှာတစ်ခုပြီးတစ်ခုလှုပ်ရင်းနဲ့ကိုထင်တဲ့လောက်မပြောရငငယ်တုန်းကတော့အရင်ပြောခဲ့ရပါမယ်တချို့အလုပ်တွေကအခုချိန်အဲ့ဒါကြီးပြန်လုပ်ရင်မပြောရတော့ဆိုတော့မပြောရလောကကြီးကိုသဘောပေါက်လာလေလေကျွန်တော်ခက်တန်းတန်းဖြစ်လာလေလေအဲ့လိုပျော်တဲ့အချိန်တွေကနည်းလာလေလေဖြစ်တဲ့အခါမှာစပြီးတော့ကျွန်တော်တို့က crisis လို့မျိုးဖြစ်တယ်နောက်ပြီးတော့အမှတခြားတစ်သက်လုံးခံလာရတဲ့ trauma တွေအဲ့20ကျော်30လောက်ဆိုအဲ့ဒါကြီးကစပြီးတော့အဆန္ဒပြပြီတဲ့ခန္ဓာကိုယ်ရဲ့ကနေဟိုဟိုနေရာထွက်လာလိုက်ဒီနေရာကပြန်မြင်အောင်လိုက်အဲ့လိုမျိုးဖြစ်လာပြီးတော့လူတွေက depress ဖြစ်ဖို့အကြောင်းမျိုးစုံရှိပါတယ်အကြောင်းရင်းပေါင်းမျိုးစုံရှိပါတယ်ပေါ့နော် depression ကိုယ်တိုင်ကကျွန်တော်တို့ program လူဖြစ်နေတဲ့ program နဲ့မှာပါလာပြီးဒါတစ်စိတ်တစ်ပိုင်းလို့တော့ပြောလို့ရတယ်လူတိုင်း depress ဖြစ်တယ်နော်ဒါပေမဲ့ခုနကပြောသလို happiness တို့ဒီ hope တခုခုကိုကျွန်တော်တို့ကဒါပြီးရင်တော့ကျွန်တော်တို့ satisfy ဖြစ်လောက်ပြီလို့ထင်တယ်လိုက်တယ်အဲ့နောက်ကိုမဖြစ်ထက်လိုက်မဖြစ်နဲ့ပေါ့နော်အဲ့တော့ depression ရဲ့စံကျင်ပတ် happiness ပေါ့နော်ပျော်ရွှင်ခြင်းဆိုတာရောရှာဖွေလို့ရနိုင်လားဒီ depression နဲ့ happiness เนี่ยဘယ်လောက်တယောက်နဲ့တယောက်အကျိုးသက်ရောက်မှုရှိနေနိုင်လဲပြီးတော့ပျော်ရွှင်ခြင်းဆိုတာရောကျွန်တော်တို့ depression နဲ့ရှင်ဘာတွေကွာခြားလဲဟိုဖတ်ပူးသလားဆိုရင်တော့ happiness ဆိုတာသူက illusion လို့ပြောရပြတကယ်မရှိဘူးသူကပြဿနာနှစ်ခုကြားထဲမှာပဲပြဿနာတစ်ခုနဲ့တစ်ခုကြားထဲမှာပြဿနာဘာမှမရှိပဲခဏနေနေရတဲ့အချိန်လေးကိုကျွန်တော်တို့ကပျော်စရာကောင်းတယ်လို့ထင်ကြရပေါ့နော်ဆိုတော့ပြဿနာတွေဒါတကယ်တမ်းမရှိခင် happiness ဆိုတာလည်းကျွန်တော်တို့ကမရှိနိုင်ဘူးတိလာကျွန်တော်ပြဟိုအစနဲ့အဆုံး dot နှစ်ခုမရှိအလဲ space မရှိတယ်လို့ပေါ့ဆိုတော့ကျွန်တော်တို့ကဘာတွေကို chase လုပ်နေတယ်လဲတခါလေမလိုအပ်ပဲကိုတကယ်မလိုချင်မဲနဲ့ပတ်ဝန်းကျင်ကလိုချင်လောက်မဲထင်လို့ပတ်ဝန်းကျင်အထင်ကြီးမဲထင်လို့ကိုလှုပ်ခဲ့တဲ့အလုပ်တွေလည်းရှိနေမယ်အဲ့ဒါတွေကတခါကိုလဲစားလို့ရတယ်ဘောနော်ကိုပျော်တယ်ပေါ့ကိုလှုပ်လို့ရတယ်ပေါ့ဒါပေမဲ့အဲ့ဒါတွေတစ်ချိန်မှာ backfire ဖြစ်လာတဲ့အခါကျရဲ့လူအခါ backfire ဖြစ်လာတဲ့အခါကျတော့လူတွေက depress ဖြစ်ကြတာပေါ့နော်အခုဆက်ပြီးတော့ကျွန်တော်ကိုကြပေါ့ကိုမေးချင်တာဒီစိတ်ဓာတ်ကြရင်ပေါ့နော်တုံ့ပြန်တဲ့ဟာတခါလေကြတော့လဲ express အရန်လှုပ်တယ်ကိုကိုနာကျင်အောင်လှုပ်တယ်သူများကိုနာကျင်အောင်လှုပ်တယ်ဟိုအတင်းဒေါသတွေထွက်တယ်လို့ဖြစ်တဲ့အချိန်မျိုးကြီးရှိတယ်လို့တခါလေကြလဲဘီရိုရဲဝင်ပုံးနေတာအိမ်နာရဲ့ရေချိုးကန်းနဲ့ဝင်ထိုင်နေတာရေပန်းအောင်မှာငုတ်တုတ်ထိုင်ပြီးငိုနေတာတွေဖြစ်တတ်တယ်အဲ့တော့ဟိုဟာကျွန်တော်အမြင်ပေါ့နှစ်မျိုးရှိတယ်ပေါ့နော်အဲ့လိုစိတ်ဓာတ်ကြတာကိုကြပါတယ်ဆိုပြီးတော့ဟို express မျိုးစုံလုပ်တဲ့ဟာနဲ့စိတ်ဓာတ်ကြလို့ကြာနေမှမသိတယောက်တည်းတိမ်ငယ်ပြီးတော့တိုင်ပတ်နေတာပေါ့နော်အဲ့နှစ်မျိုးဖြစ်တတ်တယ်ပေါ့နော်ဒါပေမဲ့အဲ့နှစ်မျိုးမှာဘယ်ဟာတကယ်စိတ်ဓာတ်ကြရနေလဲကျွန်တော်ထင်တယ်အဲ့ဒါတော့နှစ်မျိုးလုံးကစိတ်ဓာတ်ကြရနေတာပဲဗျအဲ့တော့ကျွန်တော်ကဒီမှာထပ်ပြီး၃ဘိုင်းခွဲလို့ရတယ် express လုပ်တဲ့လူနဲ့ express မလုပ်တဲ့လူထုတ်ပြောတဲ့လူနဲ့မထုတ်ပြောတဲ့လူနဲ့အဲ့ဒါတစ်ပိုင်းနောက်လုံးဝကိုယ့်ကိုယ်တိုင်စိတ်တက်ကြအနေမှမသိတဲ့လူပေါ့နော်ကျွန်တော်အမြင်အရာကျွန်တော်အမြင်တည်တဲ့အရာပြောရရင်တော့ကိုယ့်ကိုယ်စိတ်တက်ကြမှမသိနေတဲ့လူကနည်းနည်းပိုတက်တာမယ်လို့ထင်တယ်နော်ဘာလို့လဲဆိုတော့ကိုယ့်ကိုယ်ကိုသတိမထားမိနေတော့စိတ်တက်ကြမှသိနေတဲ့လူကကျတော့ငါကြနေပြီငါလက်နေပြီဆိုတော့ကိုယ့်ကိုယ်သိတယ်ဆိုတော့မသိတဲ့လူကြတော့သူ့ distract ဟိုတခုခုလောက်ရတာပိုလွယ် distract လောက်ရတာပိုလွယ်မယ်နဲ့တူတယ်ဟိုအာယုံပြောင်းလာတာပေါ့နော်သူကသူလည်းတခုခုလှုပ်ရင်းကာရင်းနဲ့ပဲအာယုံပြောင်းသွားလိမ့်မယ်ဆိုတော့ဟိုနှစ်ခုကကြတော့ express လှုပ်တာနဲ့မလှုပ်တာနဲ့ကြတော့ express လှုပ်တဲ့လူကလည်းသူပြောပြကြတာသူအကူအညီတောင်းကြတာ reaching for help ဖြစ်နိုင်တယ်တချို့အပေါ်တွေလှုပ်တာလည်းရှိတာပေါ့နော်မရှိဘူးမဟုတ် express မလှုပ်တဲ့လူကြတော့သူကအခြေအနေနည်းနည်းပိုဆိုးလိမ့်မယ်ဘာလို့လဲဆိုတော့ express လှုပ်ဖို့တောင်သူ့မှာအားမရှိတော့ဘူးဒါအဲ့လားဒါမှမဟုတ် express လှုပ်လိုက်ရင်လည်းသူတအားဖွင့်ပြောလိုက်ရင်တောင်မှသူလိုချင်တဲ့ feedback သူလိုချင်တဲ့လုံလောက်တဲ့အားပေးမှုဘယ်သူစီမှမရနိုင်တော့ဘူးလို့သူကိုယ်သူမျှော်လင့်တာလိုက်ပြီးပြီဆိုရင်အဲ့လူက express မလုပ်တော့ဘူးပေါ့နော်အဲ့နှစ်ခုမှာနှစ်ခုလုံး express လုပ်တာပဲဖြစ်မလုပ်တာပဲဖြစ်ကိုယ့်အခြေအနေကအရန်ဆိုးနေပြီဆိုရင်တော့
ကျွန်တော်ဖြစ်စေချင်တာ professional help ပေါ့နော်အဲ့လိုယူသိရင်ယူရလိမ့်မယ်ဒီ therapy session တွေကျွန်တော်တို့ကသွားသိရင်သွားရလိမ့်မယ်အဲ့မှာကျွန်တော် counseling corner နဲ့ကျွန်တော်နဲ့အများကြီးအလုပ်တွေလုပ်ခဲ့ပူပါတယ်သူတို့စီမှာအဲ့လိုပတ်စံမရှိလို့ဟိုမသွားရဘူးဆိုတာမျိုးမဖြစ်အောင်သူတို့လုပ်ပေးတာနောက်ဆုံးဖုန်းနဲ့လမ်းပြောကျွန်တော်အရင် depressed ဖြစ်နေတယ်တက်တည်တောင်တက်တည်ပြီးတော့မယ်တဲ့မှာအဲ့လိုမျိုးပုံမှန်လည်းတရားကိုပြောဖို့လိုတယ်ဆိုရင်အဲ့ contact number တွေလည်းကျွန်တော် Facebook မှာရှာကြည့်လို့ရပါတယ်ဗောနော်ဒါတော့ကျွန်တော်ဂျားရဲဟိုပြောပြပေးတာပေါ့လုံလို့ရတဲ့ option တခုအဲ့ဆိုရင် depression ကကျွန်တော်လူတိုင်းအတွက်ပေါ့နော်မဖြစ်မနေဂျုံကိုဂျုံရမယ့်အရာတခုပေါ့နော်ရှောင်လို့မရဘူးပေါ့နော်ဟိုငယ်ငယ်တုန်းကလည်းငယ်တဲ့အလျောက်စိတ်တကြရရှိမယ်ကြီးလာရင်လည်းကြီးလာတဲ့အလျောက်ကိုကြပြောသလိုဒီ trauma တွေကြောင့်ပဲဖြစ်ဖြစ်ပတ်ဝန်းကျင်ကြောင့်ပဲဖြစ်ဖြစ်လက်ရှိဟိုလူဘဝအခြေအနေကြောင့်ပဲဖြစ်ဖြစ်စိတ်တကြရရဂျုံကိုဂျုံရမှာပဲပေါ့နော်အဲ့လိုကြုံရပြီဆိုရင်ဟိုအကောင်းဆုံးပေါ့နော်ဟိုဘလို့ကြော်ဖြတ်လို့ရနိုင်လဲအဓိကတော့ဒီ survival ပေါ့နော်ကို depression ရနေပြီးတော့ဘလို့ကြော်လွားလို့ရနိုင်လဲကိုကြားဆိုရင်ရောဘလို့အကြံပေးနိုင်လဲဆိုတော့ဘလို့ဖြတ်ကြော်ရမလဲတဲ့အဲ့ဒါကတော့ကျွန်တော်တို့နည်းနည်းအများကြီးပြောမှရတော့မယ်ဘလို့ဖြတ်ကြော်ရမလဲဆိုတော့ပထမဆုံးတစ်ချက်ပြောချင်တာ depressed ဖြစ်ပြီဆိုရင်အဲ့လိုဘလို့ဖြတ်ကြော်ရမလဲအဲ့လိုလာဘလို့ဖြတ်ကြော်ရမယ်ဆိုပြီးလာပြောတဲ့လူတွေကိုဘယ်တော့မှမယုံပါနဲ့အဲ့နံပါတ်၁ချက်ဘာလို့လဲဆိုတော့တယောက်နဲ့တယောက်ဖြစ်နေတဲ့ပြဿနာ background family background နောက်ပြီးတော့ဒီကြီးပြင်းလာတဲ့ background နောက်အကြောင်းအကျိုးတွေအများကြီးတယောက်နဲ့တယောက် threshold သခန်းနိုင်ရေအဲ့တယောက်နဲ့တယောက်ဘလို့မှမတူအဲ့တော့ depressed ဖြစ်နေပါတယ်ဆိုတော့တကယ်ကြီးတယောက်စကားပြောရင်တော့မှတယောက်ကအသားကြီးကတော့ gym ဆော့လိုက်ရင်တော့ကောင်းသွားမှာဒါပေမဲ့တချို့ကျတော့ gym သွားဆော့လို့ရလောက်တဲ့အထိသူ့မှာ energy ကျန်ပေမဲ့တချို့ကြတော့ဒီဘက်ကဒင်မောင်းရနေတော့နောက်ဟိုဘက်ကဒင်ဟိုဘက်မှာရှိတဲ့ TV remote control တော့လှမ်းမယူနိုင်တော့တဲ့အထိအားမရှိတော့အောင်မလှုပ်ချင်တော့လောက်အောင်ဖြစ်နေတဲ့လူတွေလည်းရှိတယ်အဲ့တော့ခုနကကျွန်တော်အပေါ်မှာပြောခဲ့ intensity ဆိုတာအဲ့ဒါတချို့ကကြတော့ဟို depressed ဖြစ်နေတာကျွန်တော်တူတယ်ဒါပေမဲ့ तू handle လုပ်နိုင်တယ် तू function လုပ်နိုင်သေးတယ်တချို့ကြတော့ဘာ function မှမလုပ်နိုင်တော့တကယ် rock bottom ထိနေပါတော့အဲ့ဒါအားလုံးကျွန်တော်ဖြစ်ဖူးတယ်ကျွန်တော်ဖြစ်ဘူးယုံနေမှာကတော့ဒီမှာအဲ depress ဖြစ်နေပါတယ်ဆိုရင်လူတွေအကုန်လုံးပြပြမယ်เนาะခင်ဗျားတို့အထင်ကြီးပြီးတော့ဘယ်တော့မှ depress မဖြစ်နိုင်တော့ပါဘူးလို့ထင်တယ်တထေးတွေ celebrities တွေအများကြီး depress ဖြစ်နေကြတာကျွန်တော်တွေ့ဘူးတယ်เนาะကျွန်တော်ဘော်ရာတွေထဲမှာလည်းအများကြီးရှိတယ်ဒါပေမဲ့လူတွေကအဲ့လိုမျိုးအိမ်မှာ depress ဖြစ်နေတာတချို့ကျတော့လည်း social world တင်တဲ့အခါတင်ပါတယ်ဒါပေမဲ့များသောအားဖြင့်ကလူတွေကလေကိုယ်အဆင်မပြေတာအိမ်မှာလင်မယားရံဖြစ်တာနောက်ပြီးတော့အီပကန်းဒီပနချက်ခွဲပြစ်တာအဲ့အရာမျိုးတွေကိုဘယ်တော့မှတပ်ပုံရိုက်ပြီးတော့ဆိုရှယ်ဘောမတင်ဘူးဗျမတင်မနဲ့သူတို့ဘလောက်အစဉ်ပြေးနေတာလာခတွေဘလောက်ရနေတာဘလောက်အခက်အခဲတွေများနေပြီမဲ့ဘလို့အောင်မြင်နေတာဆိုတာကိုပဲများသောအဖြစ် percentage ကရွေးပြီးတင်ကြတယ်အဲ့တော့ခင်ဗျား depressed ဖြစ်နေတဲ့အချိန်မှာဒီ social scroll လုပ်မိမယ်ဆိုရင်ဒီရှောက်ကြရှာကြည့်နေမယ်ဆိုရင်သူများတွေကတော့ငါ့လိုမဟုတ်ပါလားဒါပေမဲ့သူများရောအဆင်ပြေနေလိုက်တာငါတကောင်တွေပဲတိုင်ပတ်နေတာပဲဆိုပြီးတော့အတွေ့ဝင်ကိုဝင်တယ်ဆိုတော့ depress ဖြစ်နေပြီဆိုရင်အဲ့ဒါလေးတစ်ချက်ဂယူဆိုင်ကြည့်ကိုယ့်ရဲ့ screen time ကိုနည်းနည်းလေး short ကြည့်တခြားစာအုပ်ပြောင်းဖတ်တာတို့ပါတို့တိတယ်ပြောတဲ့ဟာတွေအတိုင်းကျွန်တော်ပြောတဲ့ဟာတွေတိုင်းလည်းတချို့လည်းလှုပ်ချင်မှလှုပ်နိုင်လိမ့်မယ်တချို့ကျဒီဖုန်းပုတ်တာလွယ်ပြီးဘာမှမလှုပ်ချင်တော့တဲ့ဟာမျိုးလည်းရှိတယ်ဒါပေမဲ့ပြဿနာ depression က disease လိုမျိုးဖြစ်တဲ့အတွက်သူလည်းအဝင်နဲ့အထွက်နဲ့ရှိတယ်ဆိုတာလေးကိုတော့ကျွန်တော်တို့သိထားစေချင်ပါတယ်နော်တချို့ကြတော့လေအကြာကြီးအဲ့လိုမျိုးတကယ်ဟို severe case တွေမှာကြာရင်တော့ဒီအကြာကြီးဖြစ်နေတာတို့ဒီအပြင်ဆေးအကူတခံရတာတို့ရှိတာပေါ့ဗျာဒါပေမဲ့တောင်း depression ကတော့အဝင်ရဲ့အထွက်ရဲ့သူ့မှာရှိလို့ရှိတယ်အကြာကြီးမနေဘူးနော်အဲ့ဂျားထဲမှာကိုဒါကိုဘယ်လိုဖြတ်တမ်းမလဲဆိုတော့ကိုခုနပြောကိုခံနိုင်ရေနောက်ပြောတယောက်နဲ့တယောက်ဖြည့်ရှင်းနေဘယ်လိုမှမတူနိုင်ဘူးဆိုတော့တချို့ကျတော့အစားအသောက်တွေအများကြီးဆွတ်စားပြမှာ okay တာရှိတယ်။တချို့ကျတော့လည်းရက်တောက်ပြီးတကယ်ချင်းနဲ့ပြောပြတာမျိုးမှရှိတယ်။ကျွန်တော်ဆိုရင်တော့ကျွန်တော်ဘာလုပ်လဲဆိုတော့ကျွန်တော်အရန်ယုံရတဲ့တကယ်ချင်းတယောက်နှစ်ယောက်ရှိတယ်။သူတို့ထိုင်ပြီးဟောအဲ့လိုကိုကတော့စကားအရန်အများကြီးသူတို့ annoying ဖြစ်လောက်အောင်မပြောပြစ်လောက်အောင်တော့ဟိုစင်ကျင်တယ်ဒါပေမဲ့တချို့ဟာပြောပြတယ်။အကြံပေးစရာမလိုဘူး။နားထောင်ဖို့ပဲ။ကျွန်တော်က lobby တယောက်ယောက် depressed ဖြစ်နေပြီဆိုအကြံပေးလေးရှိကြတယ်ဘယ်လိုလုပ်လိုက်ပါလားဆိုတော့အဲ့လိုအကြံပေးလိုက်လို့ပိုဆိုးသွားတာမျိုးတွေဖြစ်တတ်တယ်။ကိုလောက်တောင် function မလုပ်နိုင်တော့တဲ့လူတယောက်ဆိုရင်ဟာငါတအားအခြေအနေဆိုးနေပြီဆိုပြီးကိုကိုဖြစ်သွားလိမ့်မယ်เนาะအဲ့တော့ပြောချင်တာအားလုံးဖြစ်တဲ့ depression ကခင်ဗျားရဲ့ social status
financial status ပတ်စံရှိရမရှိရအောင်မြင်တာမအောင်မြင်တာ ਨੇ မဆိုင်ဘူးလူတွေထောင်ပေါင်းများစွာတောင်ပေါင်းများစွာရှေ့မှာကျွန်တော်တခြင်းဆိုပြီးပြန်လာတဲ့အခါအိမ်မှာကျွန်တော် depress ဖြစ်တတ်တယ်နော် album နဲ့အဲ့လိုဟို city map တွေမှာဝယ်မရအောင်ဖြစ်ပြီးလူတွေအဲ့လိုအရင်လှုပ်လှုပ်ရှားဖြစ်နေတဲ့အချိန်ကျွန်တော် depress ဖြစ်နေတဲ့အချိန်တွေရှိတယ်ဆိုတော့အဲ့ဒါဒီလာကျွန်တော်ဆိုဥမာသူများကြီးဆိုကျွန်တော်မြင်မြင်ဘာဖြစ်เสียရှိလဲမင်းလောက်တာလေအဆင်ပြေနေတာပဲတော်တော်များများဆိုတော့မဆိုင်ဘူးခုနကျွန်တော်ပြောရဲအတွင်းရ trauma တွေအပြင်းအရိုက်ခတ်မှုတွေ work pressure တွေအဲ့ဒါတွေအများကြီးထက်အတွက်ကိုတွေ့ရနိုင်မယ်เนาะအဲ့တော့ကုတ်ကိုပြန်စမ်းစစ်ပေါ့ depress ဖြစ်နေပြီဆိုရင်ဘယ်ဟာလေးတွေကိုငါ fix လုပ်လိုက်ရင်အဆင်ပြေသွားမလဲပေါ့အဲ့ဆိုရင်ကိုချားပြောပြတာတွေကိုကျွန်တော်တို့ဒီ recap လေးပြန်လုပ်ရရင်လူတိုင်းကတော့ depression နဲ့ကြုံရမှာပဲပြီးတော့ဒီ intensity ပေါ်မူတည်ပြီးတော့လူတွေရဲ့တုံ့ပြန်မှုမျိုးစုံတွေရှိနိုင်တယ်ပေါ့เนาะအော်ကိုပြန်ဆန်းစစ်ဖို့ကျွန်တော်တို့လိုအပ်နေရလို့ကျွန်တော်ခံစားမိပါတယ်အဲ့တော့လူတိုင်းကတော့ကြုံရမှာပဲဒါပေမဲ့ဟိုအကြိုက်ဆုံးခုနတစ်ခုကတော့ဟိုကြံ့ညံပေးဖို့ထက်နားထောင်ပေးပေါ့เนาะအဲ့တော့ကျိုးကျွန်တော်တို့ဆိုလဲကြုံနေရတာသူများစိတ်သက်ကြနေအာမကြနေဒါလှုပ်လိုက်ဒါလှုပ်လိုက်ကိုနဲ့ရှင်ပြီးတော့သူများကိုပြောပေမဲ့တချို့အကြံဉာဏ်တွေကတကယ်စိတ်သက်ကြနေတဲ့လူတို့အကောင်းဆုံးဖြစ်ချင်မှဖြစ်မှာပေါ့เนาะအဲ့တော့ဒီဟာလေးကိုတော့အဓိကဒီနေ့စကားမှာကျွန်တော်မှတ်သားမိရဲ့အရာတစ်ခုပါ။ဒါပေမဲ့ခုနကပြောသလိုပဲကျွန်တော်ပြောတဲ့ဟာကလည်းခင်ဗျားအတွက်တဲ့ချင်မှတဲ့မယ်။ဒါပေမဲ့ကျွန်တော်ပေါ့သွားအောင်တော့တခုပြောပြပေးလို့ရတယ်။အဲ့ဒါဘာလဲဆိုတော့ခင်ဗျားကသွားကြိုက်နေလား။ဘာလို့ကျွန်တော်အဲ့ဒါကိုမေးရလဲဆိုတော့ကျွန်တော်အကြိုက်ဆုံး stand up comedian ရှိရဲ့ George Carlin ဆိုတော့စာရည်လည်းရေးသူစာရဲမှာဖတ်ဘူးလားသူစင်မမပြောတာကိုကြားဘူးလားမသိဘူးသူဘာပြောလဲဆိုတော့သွားကြိုက်ခြင်းဟာတဲ့သွားကြိုက်နေခြင်းဟာပေါ့နော်ကဘာပေါ်မှာရှိတဲ့အဆိုးဆုံးဆိုတဲ့ပြဿနာကိုပုံဆိုးသွားအောင်လုပ်နိုင်စွမ်းရှိတယ်တဲ့အဲ့တော့အဲ့ဒါမှန်တယ်တလားဥပမာခင်ဗျားကသွားကြိုက်စိတ်ဓာတ်ကျနေထားပါတော့ depressed ဖြစ်နေတယ်မတော်မကြိုက်နေဘူးမလားအ ਨੇ ဆုံးတော့အဒီပရက်စ်ဖြစ်နေရင်လည်းခင်ဗျားသွားကြိုက်နေရဆိုရင်အဲ့ဒါပိုဆိုးမှာလေ right အဲ့တော့ဒီပရက်စ်ဖြစ်နေရယ်သွားကြိုက်နေရယ်အဲ့နှစ်ခုလုံးဖြစ်နေရဆိုရင်လည်းသွားဘယ်နှချောင်းကြိုက်နေလဲသွားနှချောင်းကြိုက်နေလားအဲ့ဒါဆိုရင်သုံးချောင်းကြိုက်မနေဘူးမလားဆိုတော့ခင်ဗျားခုနကပြောသလိုလုံးဝမလုံနိုင်မရှားနိုင်လောက်အောင်လည်းဒီပရက်စ်ဖြစ်နေရယ်အစိတ်တက်တွေကလည်းဟိုးအောက်ဆုံးကျနေတယ်အဲ့ဒါကိုမှသွားရလဲပါဇက်တစ်ခုလုံးကိုင်းနေရဆိုရင်တော့မောင်ကောင်းထိုက်ကာတွန်းနဲ့ရလို့ခင်ဗျားအဖေကိုဖုန်းဆက်တင်တယ်ဖုန်းဆက်ပြီးခေါ်လိုက်ခေါ်ပြီးတော့ကဘာပေါ်မှာကန်အဆိုးဆုံးသားကိုလာကြည့်ပါဆိုပြီးတော့ပြောလိုက် I'm just joking now ဒါဟိုဟွာဖြစ်သွားအောင် heavy ဖြစ်တဲ့ subject တစ်ခုကိုပေါ့သွားအောင်ကဲကျွန်တော်တို့ now topic တစ်ခုကူအောင်ကျွန်တော်တို့ဒီလိုမျိုးနောက်ထပ်ခေါင်းစဉ်တွေနဲ့နောက်အပိုင်းတွေကိုဆက်လက်ပြီးတော့တင်ဆက်ပေးသွားပါမယ်။ဒီနေ့ depression ဆိုတဲ့ခေါင်းစဉ်အောက်မှာစကားတွေအများကြီးပြောပြတဲ့ကိုကြပတ်ကိုလည်းကျေးဇူးတင်ပါရယ်။နောက်အကြောင်းအရာတွေဘာတွေဆွေးနွေးကြလဲဆိုတာကိုလည်းကျွန်တော်တို့အကြံပေးဆွေးနွေးပေးလို့ရပါတယ်။ကိုကြပတ်ရဲ့ 92.5 မှာနဲ့ကျွန်တော်ရဲ့ Bambi's Podcast Net Platform နှစ်ခုလုံးကနေပြီးတော့ဒီ Podcast WWKPD episode တွေကိုကျွန်တော်တို့ဆက်လက်တင်ဆက်ပေးသွားပါမယ်။အဲ့တော့ကျွန်တော်တို့နှစ်ယောက်လုံးရဲ့ platform ကိုအင်ကမော Spotify တို့မှာနားဆင်လို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ပြန်တွေ့ပါအောင်